ကဲတော့ကျွန်တော်ဒီနေ့နှင်းကင်းပါလေးရတော့ကျွန်တော်မနက်ကသွားစီရတယ်ရှိတာနဲ့ဗီဒီယိုဖိုင်တင်နေချင်တယ်တော်တော်လေးတော့နောက်ကျတော့ပဲအဲ့တော့ကျွန်တော်ညနေကြမှာပဲနောက်ဆုံးရသတင်းတွေကိုအကုန်ပေါင်းပြီးတော့ဖတ်ပြပါမယ်အဲ့တော့ကျွန်တော်ဒီနေ့အယုံဆုံးပြောချင်တာကိုကျွန်တော်မနက်ဖြန်မှာကြားရောက်မယ်ကျွန်တော်ပြည်သူတွေအကုန်လုံးချစ်တဲ့ကျွန်တော်တို့ရဲ့အမေစုရဲ့မွေးနေ့မှာကျွန်တော်မောင်နှမကြီးတော်လန်အတိတော်လန်သတင်းလေးနဲ့ကျွန်တော်လှူရှားကြပါလို့ကျွန်တော်ပြောချင်တယ်အထူးသဖြင့်ကျွန်တော်မျိုးဘဝမောင်နှမကြီးပေါ့နော်ကျွန်တော်တော်လန်ရင်းလူမျိုးနယ်မှာရောက်နေတဲ့မောင်နှမတွေကတော့ချင်းချင်းတဲ့ကျွန်တော်အမေစုရဲ့မွေးနေ့ကိုဒီနေ့ကစပြီးတော့ကျင်းပနေပြီနိုင်ငံခြားမှာရောက်နေကျွန်တော်မောင်နှမတွေဆိုမနေ့ကစပြီးတော့အမေစုရဲ့မွေးနေ့အကျိုးအဖြစ်ကျွန်တော်တို့စီစီကားကားကိုကျင်းပတယ်ဆိုတော့ကအခုလက်ရှိကျွန်တော်ရန်ကုန်မန္တလေးမြို့မှာရှိတဲ့မောင်နှမတွေကတော့တော်လန်အတိတော်လန်သတင်းလေးနဲ့အမေစုရဲ့မွေးနေ့မှာကျွန်တော်ပူပေါင်းပါဝင်ပေးကြပါလို့ကျွန်တော်ပြောချင်မြေလက်တန်ကျွန်တော်တို့ဗာတင်လာလဲဆိုတော့ကဒေါ်ဆန်းစုကြည်မွေးနေ့မတိုင်မီကျွန်တော်မန္တလေးမှာစစ်တပ်ကကျွန်တော်လုံခြုံရေးတင်းကျပ်စွာခြားထားပါတယ်ဆိုလို့မြေလက်တန်နဲ့ဖော်ပြထားပါတယ်အဲ့တော့အချမ်းမဲ့ဖက်စစ်စင်ကွက်ကတော်တော်လေးကိုကျွန်တော်ကြောက်ချီးပန်းပါတယ်ဒီနေ့ဆိုရင်ကျွန်တော်မန္တလေးမှာရန်ကုန်မှာကျွန်တော်တို့ကင်းဘုံနေခြားထားပါတယ်ဆိုပြီးတော့ကျွန်တော်တရင်ရရှိပါတယ်အဲ့တော့မိဘပြည်သူတွေစစ်ခွင့်ရကွက်ပန်းတိုင်းနဲ့ဝေးရှာမှလို့ပြောချင်တယ်ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့ချစ်တဲ့အမေစုရဲ့မွေးနေ့မှာပေါက်ခွဲမှုတွေကျွန်တော်ပြည်သူတွေထိခိုက်အောင်လုပ်မှာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့အချမ်းမဲ့ဖက်စစ်စင်ကွက်ကနှိမ့်စင်ရုံမှနေတဲ့အတိုင်းပဲအမေစုရဲ့မွေးနေ့မှာကျွန်တော်ပြည်သူတွေနဲ့တော်လာရင်ကျွန်တော်ပုံမတက်ပွဲတွေပေါ့ဟိုနားလည်မှုတွေမလွတ်လွတ်ရအောင်သူတို့ဘက်ကဖောက်ခွဲမှုတွေလောက်ကောင်းလုံးလာနိုင်ပါလိမ့်မယ်အဲ့တော့ကျွန်တော်မုံမားတွေရေခွေးစစ်ခွေးတွေဘန်ဂါတွေကိုဝေးရှောင်ပြီးတော့မေဆီရဲ့မွေးနေ့မှာနိုင်တဲ့လောက်လေးတွေကျွန်တော်နှင်းစီပန်းတပိတ်မှာပေါင်ပေးကြအောင်လို့ပြောရင်နောက်မှာကျွန်တော်တို့နှင်းစီကျွန်တော်လုံးနေကြတိုင်းပဲမေဆီရဲ့မွေးနေ့မှာဗီဒီယိုဖိုင်လေးလေးကျွန်တော်ဖန်တီးထားပါတယ်နောက်မှာကျွန်တော် PPTV ကဗီဒီယိုဖိုင်လေးရင်းနဲ့အမိတ်တော်ကျွန်တော်ဆောင်းပါလေးကိုစပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာလူတယောက်အတွက်သူ့ကိုချစ်ခင်သူများကဆူတောင်းပေးကြတဲ့မွေးနေ့ဆူတောင်းဆိုတာတစ်နှစ်မှာတည့်ရထဲရှိပါတယ်။ဒါပေမဲ့ကျမတို့ရဲ့လူတုခေါင်းဆောင်ဒေါံဆန်းစုကြည်ကတော့တစ်နှစ်မှာ3ရက်ပြည်သူလူတုအများစုရဲ့ရင်းထဲကနေတကယ့်မေတ္တာစိတ်နဲ့ဆူတောင်းပေးခြင်းခံရသူတအူဖြစ်ပါတယ်။နှစ်စဉ်မေလဒုတိယအပတ်ရဲ့တနင်္ဂနွေနေ့ဟာနိုင်ငံတကာအမေများနေ့မတ်လ10ရက်နေ့ဟာနိုင်ငံတကာအမျိုးသမီးများနေ့ဇွန်လ19ရက်နေ့ဟာဒေါ ን ဆန်းစုကြည်ရဲ့မွေးနေ့အဲ့ဒီ3ရက်ကိုရောက်ရင်မြမပြည်ရဲ့လူမှုကွန်ရက်မှာအများဆုံးမြင်ရတဲ့ဒီသူလူတို့ရဲ့ရင်တွင်းစကားကအမေစုကျမ်းမာပါစေဆိုတဲ့ဆုတောင်းမေတ္တာပါပဲနိုင်ငံတိုင်းမှာခေါင်းဆောင်တွေရှိတတ်ပေမဲ့မိခင်နဲ့တူတဲ့ခေါင်းဆောင်မျိုးကတော့ရှားမယ်ထင်ပါလေ။အဲဒီလိုရှားပါတဲ့နိုင်ငံတော်မိခင်လိုခေါင်းဆောင်မျိုးတဲ့မှာကျမတို့ရဲ့ခေါင်းဆောင်ဒေါ ን ဆန်းစုကြည်ပါတာပေါ့။နိုင်ငံပုဂ္ဂိုလ်အမေဒေါ ን ဆန်းစုကြည်ရဲ့89နှစ်မြောက်မွေးနေ့မှာဒီနှစ်တရာတိုင်းတက်ရှိကျမ်းမာစွာတိုင်းပြည်သူတည်ပိုးနိုင်ပါစေလို့အမတ်ခွန်တရေမြင့်မြန်ခရိုင်0ပျောက်ကြားတက်ဖွဲ့ရဲဘော်များမှစုမုံပေါင်းတောင်းအပ်ပါတယ်ခင်ဗျာကျွန်တော်တို့ဒီစားချစ်ခင်မြန်လို့တန်မှုထားတဲ့မြေတော်ဆန်းစစ်ကြီးရဲ့ဒီနေ့မှကြာရောက်တဲ့89နှစ်မြောက်မွေးနေ့မှာကျွန်တော်တို့ညညခိုင်တိုင်းရဲ့အမှတ်ခွန်ရဲဘော်များနေပြီးတော့ခမောက်35လုံးနှိမ့်စီပန်အပွင့်900ကျော်နဲ့ခန်းသားလေးလုပ်ပြီးတော့ကျွန်တော်အဆမ်းမိပါဒီအမျိုးဆိုတဲ့ပုံစံနဲ့ကျွန်တော်ကိုယ်တိုင်ပြဆိုပြီးတော့ဂါရဝအပြုဖြစ်ပါတယ今天我把东西带来了，看到这里人家一发的，然后再上一辆又去了过来，有没有叫我知道有车子打吧？今天下来忽然有车吧，其实今天坐的干嘛的？叫我先看啥的，看啥比较知道免疫大的是看啥的路。အတန်တော့တိမ်ဝင်သွားတဲ့အချိန်ဒီမျိုးစီကျွန်တော်ဖြစ်ခဲ့တယ်ပေါ့နော်။ဒါဖြစ်ဖြစ်ဒီတော်ဆန်းစုကြည်ကကျွန်တော်တို့တိုင်းပြည်အတွက်ဇံမှုထားတဲ့အမျိုးတစ်ယောက်ဖြစ်တယ်လို့အခါသာရနင်းလာခံပြီးတော့ကျွန်တော်တို့တိုင်းပြည်နဲ့လူမျိုးအတွက်အစုပြုလုပ်ငန်းတွေလုပ်နေတာဖြစ်တယ်ဆိုတော့အမေအသက်တရာတိုင်းကျမ်းမာချမ်းသာပြီးတော့တိုင်းပြည်ကိုပေးဖို့နိုင်ပါစေလို့ပဲကျွန်တော်တို့ညက်ခရိုင်တိုင်းရင်းမှတ်ပေါ့ဒီလိုပြောကြတက်ဖွဲ့အလုံးမှကျွန်တော်တို့အစုမဲ့ပေါင်းတောင်းလိုက်ပါခင်ဗျာ Yeah, Jesus. Yeah,
Kuba ya kuwa outdansa boma nalbaino same pun tetapi minu mieni no dah di jono lo tolai jebori tepoi macam jono mesu mueni mah niya sabi jono dini yo mana pihon so jono polu rom apa naik mah jono biru panik piana malai macam jono baga tanah lo suzi biru jono timi bawa mah jono naik mah sekali jono jono ia dusi uzi jo pior hari sekarang jono jono sabi lo nampak jila ya. Jenaruh si pui maga seni teling ni masih bu lalai ni masih bu, mana koko ni yang dulu tak fila ada sih macam lo sih ni bu gumbu ya ya, kalau macam ni ada ngah kena di ni seni teling ni baru kena naya atau dia kami masih bu. Jenaruh maga ya siapa sih dia, koye ya lure ha go dulu sih galah lepo lewo pihon biru tahun ni malam mahu ko lo sih ni ayah go ko ya on yudah maga, mana mati ya tingpai biru ya thare lure ya, ko sih ya beya me ha go jauh ni dek ha, ah pihon mabesh ni ada jang jor. Sensi itu kuba. Jangan lupa kau ya di time bila dua mesuah bongsam jule, mahu bu, di gara di muda dan dua bermak sihkan eh. Kalau jangan lupa kalau do eh dosi uzi jangan lupa jawab cara no. Nibu bu moyo ya ada si boleh masuk ni dulu ni mesin jangan lupa kalau cai si asir cai mah bayi suruh ayo. Gula tu no jangan pasi si gula kau ni ni jambe lobby bermak ni terus lego cawci bani bisuruh gula jangan lupa kalau masuk ni. Jambat sikura kat terus lego cahsom mian ini biro. Nejazom tapo ni ale nene cah nyangka muda suni leh suruh jangan lupa nama. Boma outdansa niowe biro panlu jangan lupa cibabu siwa. Jangan biro panlu ya roh bayi jago ka. Nara orang malay pudu mah mendingnya lemot biro. Mana dia ni biro ale balai suruh. Terus betul meyau le. Tapi ya jangan lupa biro dia tima biro mutari sugar bo. Nara orang senggah mah cipah me suruh. Ata nene cah le cah orang kampung terlulu ne bawa terasa ne lemot terlah biro. เชื่อมชีเดียนยังไงเนี่ยสูบีโร่เจ้าผู้กองทัพขี่อยู่น้องมาบรรลุเลยเทศสุดท้ายก็จะมีนี่ตาบีโร่ไปนู่นทราบีโร่จีเลยอย่างเงี้ยที่ทำให้จ้าละเจ้าก็คนเดียวแต่จ้าอะไรจ้าเนี่ยมาเล่าหนีโกเดลี่ข้าวเมาต์ลูนูเนี่ยป่วยจะกากาเนี่ยลูน้องทับยาละจ้าแต่ยังไงเนี่ยเนี่ยเชิงมาปีดูเนี่ยตาเลี้ยงชีเดียนลูนี่ก็รอ ที่ดูยังเนี่ยท่องทำมูที่ดูยังเนี่ยได้ไหมพี่หมูยามาดีใจเอ้ยลุงหมูคนนี้มาคุยกับปารีวันนี้ก็ปารีวันเขาไปเนี่ยลูกเดียวแต่แล้วสูบีสูบีแต่พี่ใครอะไรเชิงเนี่ยเนี่ยมีโชคใครอะไรเชิงไอ้ยาเป็นสิ่งโชคโชคนี่อะไรเชิงมาไม่สามารถจะกู้สามารถจะเอาไม่ใช่แค่เนี่ยเนาะลุงน้องเลยทำแบบยาเป็นเนี่ยแต่ในโน้ตเป็นเนี่ยพี่อ๋ออาณาเนี่ยเนี่ยสูบีแต่จ้ากันมาเขาไม่ต้องลูกป่าวตาข้าเนี่ยลูกจ้าเลยกูทำอะไรลูกดีก
ရမှာမဟုတ်ဘူး။နေရာနဲ့အာရာဆိုတဲ့အတန်ကြားကမှလူလူရှိကိုထွက်ပြလာတဲ့မျက်နာထွက်ပြလာတဲ့လူတွေကရှက်တဲ့ရင်လဲသေးပွားမှာ။ဆိုတော့ရောက်တော့ဆိုတဲ့အတန်ကြားကနဲ့အမလောင်းနေကိုယ်တော်လောင်းနေနေရာတိတိကဌာနတိတိကလူတွေလူရှိကိုလူလုံးထွက်ပြလာကြပါလေ။ကဲတော့အောက်တန်းစားမှလည်းငါတို့စားမှလည်းပူတူမှလည်းဒီတကါတော့အမှန်ကန်နေတဲဆော်ပြီးပေါ့နော်ကျွန်တော်တို့မနေရတနေ့ရလာမပြီးမွေးရောက်လာရင်အတန်ထွက်လိုက်တာပြည်သူတွေအသိမှမပြုတဲ့ရုပ်ောက်ပွဲကို2025မှာကျင်းပမယ်ဆိုတော့ကတဲ့လွတ်လွတ်ရွရွကျွန်တော်တို့ဖြစ်လာတဲ့သူတွေကတော့ခေါင်းပေါင်းတစားစားနဲ့ပေါ်ဝါစားတစားစားစားနဲ့နိုင်ပေါ်ကိုလူရှိကိုထွက်ပြလာတာခင်ဗျားတို့ရှက်တိုင်းလဲသိဖို့ကောင်းလိုက်ဆိုပြီးတော့ကျန်းဖို့ကောင်းဆောင်ခင်ယူကျွန်တော်ပူတူမှလည်းတဲဆော်ရတဲ့ဗီဒီယိုခါလေးပါပဲအဲ့တော့ဒီကြားထဲမှာကျွန်တော်ရှိပါသေးတယ်ကိုယ်တော့ကတက်လာတယ်ကျွန်တော်ကိုကိုကြီးပါတီတို့ကျွန်တော်ပြီးတော့လုံးတက်တက်ခိုင်ပါတီတို့အပြင်ကိုတခြားပါတီဝင်တွေကလည်းမနေ့ကကျွန်တော်တို့လူလုံးထွက်ပြလာတယ်ဘောနော်မင်းရောက်လာရင်ဒီစကားဆိုတဲ့အချိန်မှာအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့အောက်တန်းဆမ်းမှာပူတူမာလေးရတယ်ရေကောက်ပဲအတန်ကြားရတယ်လှုပ်လှုပ်ရွရွဖြစ်လာတယ်ကျွန်တော်အမျိုးယုတ်တွေဆိုပြီးတော့မနေ့ကလိုင်းပေါ်တက်ပြောတော့ဒါလေးသဘောကျလို့ကျွန်တော်ပြန်ပြီးတော့ share ပေးတာပါတော့ကျွန်တော်နောက်မှာကျော်မျိုးမင်းကဘယ်လိုတွေငုံချင်းချရလဲဆိုတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်အဲ့တော့ကျွန်တော်ကဒီနေရာမှာပြောချင်တာတစ်ခုရှိတယ်။ကျွန်တော်ရဲ့ NV News တဲ့ NSS ပေါ့။ကျွန်တော်ကလည်း NV News ကို application ဆွဲတယ်။သူ့လိုပဲ Viber လိုပဲစသဖြင့်ဘာလို့ညာလို့ပေါ့။ခေါင်းမှာထွက်ထားပြီးသား application တိုင်းလို့ကျွန်တော်လည်း application ကို NV News ကို application ဆွဲတယ်။ဆွဲပြီးတော့ကျွန်တော် Play Store ပေါ်တင်တယ်။ကျွန်တော်ကကျွန်တော်တင်တာ Play Store ပေါ်ရောက်တယ်။တက်သွားတယ်။လူတွေ download ဆွဲလို့ရတယ်ဆွဲခွင့်ရခဲ့ရတယ်။ဒါပေမဲ့ကျွန်တော်တင်တာကို Play Store မှာကျွန်တော် app ရှိသွားတာကိုမလိုလားတဲ့လူပေါင်းလူတန်းစားတစုကကြာတော့အော်ဆုဖွဲ့ပြီးတော့အဲ့ application ကို Play Store ပေါ်နေပြုတ်ကြအောင်ဝိုင်းပြီးတော့ report တင်ကြတယ်အေး report တင်ကြတယ်ဟိုစာတမ်းတွေစာတွေရေးပြီးတော့အဲ့ please Google Play Store ကိုတွားပြီးတော့ဟို complaint တက်ကြတယ်တက်ကြတဲ့အခါကျတော့ Google Play Store ကသူ့မှာ AI နည်းပညာနဲ့ AI နဲ့လုပ်ထားပြီးသားအဲ့တော့ complaint တက်ခံရတာများတဲ့ app ကိုဖြုတ်ချပလိုက်တာအဲ့တော့ကျွန်တော် app ကိုဖြုတ်ချပလိုက်တယ်ပြီးရင်အဲ့ app ကိုပြန်တင်လို့မရအောင်ကျွန်တော် blacklist ပါတွန်းလိုက်တယ်အဲ့တော့ကျွန်တော်တင်လို့မရတော့အဲ့တော့ Google ကလုတ်တာလားလို့မင်း Google ကအဲ့ဒါကြီးကိုမသိဘူးဒါပေမဲ့ तू က
tu gua wine report lu dia unsur apa niara kan? Tu AI ni lalu biru jono touch lah. Kalau MB News ni, please roba mesti ada yang cawe dah be. Siapa jenama ni? Siapa nama dia? Kami jono lalu cina orang ni. Siapa siapa jono niara jono aku tu nelo niara itu apa? Tahu ni ciri mau, aku tahu kan mana orang ni jauh lah ni. Jono tiri. Tapi me, aku agak please roba siapa niara kalu dia lalu gua siapa niara dia. Luai dia lu kan saja ya so, lu gua siapa niara? Tahu dah si kan saja. Lawa ngaji macam yang tua macam ni, sejak macam tu lah, lalu jenat taman luar. Aku ah thale pun macam yang orang siam juga, taman luar terjaya, taman luar. Elok, jenar tu aku bawa saya MB News yang dokong mahabeh, jenar ye application download selalu ya, jenar pandi cai. Ramai orang kata, EKP walau korai app malay, Play Store lumiu harku malay, tuat you download selalu ya. Dah dah tapau tapau, biar. Nada aku ah, aku leh si jenar tu leh ni bina kan ni ada kunci NSS My Dokong sura, jenar piu piu ni je NSS, elah NSS My Dokong sura website gua, jenar kata di domain itu jenama web hari, web itu jenama domain itu, web itu domain bawa host ini di safari kau teh, drain kau jangan teh biru jenama luar, luar ini ni drain tanah itu, luar kalau alam tanah ni drain tanah itu piala, jenama domain web ada safari web ada, satu host ini web ada, satu ni bawa jenama luar ada SSL, URL kau web ada, web itu bawa jenama di website kau pandi ada, pandi ni macam baru phone bawa biar drain ni biar tu biar. Nampak tu, cuman pelu biasa biasa biasa. TV sekarang mah, TV sekarang mah, jauh ni, tanah ni, jauh ni, payah ni, pada rumah juga biasa. Elu piao, tu tehari hari sih, hari kuaya. Cuman elu domain web biasa cuman, lupa lah. Cuman rent ya, tanah jauh. Tapi sekejap macam tu, ini tu, kemarau cuman, nyai macam biasa ni lah. Nee, aku pikir eh, tahu ye lah gua sah biasa. Cuman tu eh, NSS My Dokong gua. Website no, website domain you, pelalas biasa, no pelai deh. Budurilu dah lepas tu, no, lalu dia budurilu si mawab ya, cenderung budurilu masuk suara, budu mampu jor, budu mampu mewi mulu macam orang macam ni, tapi mampu jor cenderung. Nah, jor ni le, tu mian objek ni ala kapit le, cenderung objek ni le diurut jamah mahu, cenderung objek ni le budu balu jor le jamah mahu diurut selalu mahu, cenderung website hotel lara, application pandi lara, social platform hotel lara, YouTube hotel lara, mata sih jenis lu dan sah usul, pay usul lepas kan ada dia. Bomar dia mian. Hari NSS mind dogon tu, lama cenderung domain apa lalu dia, playlist. Website saya jalan komuniti, website saya ni bila komuniti romyadi, teromyadi, dijauh jaya. Website domain itu belalis lupa dia sulit jaya, itu orang awal ni, terkaya awal ni. Atau lau di channel lupa lah. Domain itu belalis lupa. Application telo melayan lupa ada, titi lupa doa. Domain itu belalis lupa. Domain sura korai kuah kuah ada ha. Domain sura tahunan lulu jaya ramu, tahunan doa bilu channel lulu ramu. Atau belalis piang lupa, belalau doa hari usuwe, hari usuwe lupa naik sana ya, cheese lupa. Nenek nos kuara bodoh tu, usuh eh. Nampak, apa tu? Ikan baru, nampak mana pelawat orang di, tu hidden aja lah. Ia pelawat Cina leh sura. Nampak tu support biar, payah payah dia leh sura. Senang bukong. Kalau jono dalia lah, cumi-cumi ya, cikgu kali ulah. Tuh apa nama? Happy New Year lah, jono orang poli one two do. Payah mana tinumia lo kerja ke? Agun nak cari telur lah. Anasah sura hal eh. Domain mah, jono lo pelit eh, domain kahal eh sura. Bomar ya, dia miaru. Orang payah mana tinumia? YouTube, Facebook, social media mah kau ni ulah. Jono nampak website tu kuda ni, tu kau ni mana nama apa? Pelit, domain kahal eh sura. Hello. Jangan dini ni kemarin di pelajar, di biru panin ni, sungguh dah tu. Ni ni jamah, nampaknya tiga le training, papi jamah tu, cah biru panin ni, piala kebab, malu. Jangan api le, amitan miri dia ucin si dah. Sei china jin, koi jamah jin mian ni, pi dong jamah ni.